အားလုံးမင်္ဂလာပါ UK Master ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါရစေ Champion ပြည်သက်တဲ့အားလုံးမင်္ဂလာပါကျွန်တော်တို့ပြီးခဲ့တဲ့ဂရုနေ့မနက်အစောကြီးတုန်းက Premier League ဘွဲချန်ဖြစ် Manchester City က Leeds နဲ့ကန်တယ်ပြင်သစ်လီဂူဘွဲတွေပြန်ဆားတဲ့ချိန်မှာ Paris Saint-Germain က Strasbourg နဲ့ကန်တာပေါ့လေအဲ့ဒီဘွဲနှစ်ဘွဲမှာ Man City ရောပြည့်ချီရောနှစ်သိန်းလုံးနိုင်သွားတယ်ဒါပေမဲ့နောက်ကွယ်မှာ PSG ဘက်ကအမ်ဘာပေခြေသွမ်းပြအနိုင်ကိုသွင်းတဲ့ချိန် Man City ကဟာလန်အနိုင်ကိုသွင်းတဲ့ချိန်မှာ PSG ဘက်မှာနေမာထုတ်ပယ်ခံရတယ်အဓိကတော့အဲ့ဘွဲမှာသူနှစ်ဝါတနီထိသွားတယ်ဗျလေနှစ်ဝါတနီထိလို့ထုတ်ခံဒါပေမဲ့ main reason က penalty ရဖို့ကြိုးစားရင်းကနောက်တဝါထိပြီးတော့ထုတ်ခံရတယ်ဆိုပြီးတော့သတင်းတွေမှာဖော်ပြထားတာဗျလေဆိုတော့နေမာနဲ့ပတ်သက်လို့နေမာအိညာတို့က PSG နေပြ Galtier ကသူ့ကိုနံပါတ်10ရိုးမှာထားလိုက်ပြီးတော့ကန်ခိုင်းနေနံပါတ်10ရိုးပေါ်လီယိုမက်ဆီကစားတဲ့နေရာပေါ့လေမက်ဆီရှိလို့ရှိရင်နေမာကအရှိတက်ကစားပဲမက်ဆီမရှိသေးသွားဒီ position မှာကစားနေ PSG ထင်တယ်လို့အသာစီမကစားနိုင်ဘူးပြီးတော့အခွင့်အရေးအချို့ကိုဖန်တီးနိုင်ပေမဲ့ PSG ကစားမတွေကတိတ်ပြီးတော့အားမဆိုင်တဲ့ပုံနောက်နေမာကိုကျွန်တော်ပြန်ကြည့်တဲ့အခါမှာနေမာရဲ့ပြဿနာဘာလဲဆိုတော့မလိုလားအထင်နဲ့ဘလုံးအရန်ကင်တာတခါလေကျရင်ဖန်စီတွေအရန်လောက်တာနောက်တစ်ခုကကိုကစူပါစတားကစားမတယောက် world class player တယောက်ဖြစ်ပါရဲ့နဲ့ပြိုင်ဘက်ကစားမတွေကိုစွပြီးသွားလုတဲ့အခြေအနေကြောင့်မလိုလားတဲ့ injury တွေဖြစ်တာကိုမကြခဏချခံရတာဒီလိုအချက်တွေတော်တော်များများနေမှာအမြဲတမ်းရှိတခါလေကျရင်သူဘာကြောင့် injury အရန်ဖြစ်လဲရှင်းပါလေနေမှာပြဿနာကအမြဲတမ်းသူကလိုတာထက်ပေါ်ပြီးဘလုံးကိုအရန်ကင်ထားတယ်ထားပါတော့နောက်တက်သူ့ကိုကပ်ကပ်ပြီးတော့လိုက်လာပြီးတော့ pressure ပေးနေသူဘောလုံး release မြန်လွတ်လိုက်လို့ရှိဘာမှ injury မဖြစ်ဘူးဒါပေမဲ့သူမလိုလားပဲနဲ့အရန်ကင်ပြီးတော့ဆွဲသွားခါမှာဟိုဘက်ကလည်းတောက်လျှောက်ရဲ့နောက်ဆုံးဖြတ်ရဲလိုက်အဆုံးသက်ပါဖြစ်နေသူပဲဒဏ်ရရနောက်တစ်ခုကနေမာကအဲ့ရည်ကြားထဲမှာနေမာတကယ်ကြော်ကြားတဲ့လောက်ကြော်ကြားရမယ့်အစားတချို့ပိုင်းတွေမှာသူ့ကိုတားဆီးနေတယ်တကယ်ဆိုရင် Ronaldo Messi ပြီးသွားရင်ကမ္ဘာဘောလုံးလောကကိုဥဆောင်မဲ့သူကနေမာပဲဒါပေမဲ့နေမာကိုခုအမ်ဘတ်ပေရောဟာလန်ရောကြိုးလာနောက်ဆုံးကိုကိုပြောမယ်ဗျာအမ်ဘာပေဟာလန်တို့ကြော်သွားတဲ့အချိန်မှာပြင်သစ်လီဂူမှာပဲရစ်ကြမယ်မှာနေပါဟာတတိယပဲရှိတော့တယ်အမ်ဘာပေကနံပါတ်1ဆိုမက်ဆီကနံပါတ်2သူကနံပါတ်3ဖြစ်ပါ PSG ကသူ2018မှာခေါ်တုန်းကသူကနံပါတ1နေရာနဲ့ခေါ်တာအမ်ဘာပေကဒီတစ်နှစ်နှစ်နှစ်သုံးနှစ်တွေမှာသူ့ကိုကြော်တက်သွားပြီအခုဟာလန်လည်းသူ့ကိုကြော်တက်လာကျွန်တော်ပြောချင်တာက skill တွေပါနေကြောင့်မဟုတ်ဘူးအဓိကနေမာရဲ့တချို့အပိုင်းလေးတွေကိုသူပြင်ရမှာမလိုလားအပင်နဲ့ဘလို့အရန်ကင်တဲ့အတွက်ကြောင့် injury ဖြစ်တာမလိုလားအပင်နဲ့သူမလိုလားအပ်တဲ့အပြုတ်မှုလေးတွေပေါ့လေတခါကျရင် aggressive ဖြစ်ပြီးတော့ပြိုင်ဘက်ကစားမကိုမထီလေးစားလှုပ်လိုက်လို့သူမလိုလားအပင်နဲ့ထောက်ခံရတာတခါဒိုက်ထိုးတဲ့ကိစ္စတော့ထားပါတော့ဒါတော့ဘလို့သမားတိုင်းရှိတယ်ဒါပေမဲ့နေမာမလို့လေပြလိုက်တာလေပါကုန်ပါတယ်ဘာလို့နေမာဝါကတ်တောင်းတာတော့ဝါကတ်ဖြစ်တာတော့ပြိုင်ဘက်နဲ့ရောသူကိုယ်တိုင်ရောခဏခဏဖြစ်တယ်တိုက်စစ်မှုတောင်းနေနဲ့မကြခဏဝါကတ်ဖြစ်တာသူ PSG မှာတော်တော်များနေပြီဒီရတီရတကယ်တော့ PSG မှာသူတော်တော်ကောင်းတယ်သူရဲ့ဆွမ်းဆောင်ရည်ကဘယ်လောက်ထိကောင်းလဲဆိုကျွန်တော်ပြောပြမယ်ဒီနေ့ရတီမှာနေမားရဲ့ဆွမ်းဆောင်ရည်ကပြည်သစ်လီဂူမှာ14ပွဲမှာ17ဂိုးသွင်းထားတယ်ချန်ပီယံလိမှာ2ဂိုးသွင်းထားတယ်ပြိုင်ပွဲဆိုပွဲ20မှာ15ဂိုးသွင်းထားတယ်ဒီနေ့ရတီကသူပဲစစ်ကြမယ်ကိုစရောက်တဲ့ရတီကအကောင်းဆုံးမှတ်တမ်းကိုမှီနိုင်တဲ့အခြေအနေမျိုးဆိုတော့သူရဲ့အကောင်းဆုံးခြေစွမ်းကတော့ဘာဆိုနာမှာ2045ဖလားတုံးလို့ရတဲ့နှစ်ပေါ့လေအဲ့တော့က39ဂိုးသွင်းတယ်တပိုင်းတစ်လျှောက်မှာသူ30ဂိုးသွင်းတာ2ရတီပဲရှိတယ်နောက်တရတီမှာသူ32ဂိုးထပ်သွင်းတယ်ဒါပေမဲ့အဲ့တော့ဘက်မှာတည်ရင်နဲ့သူ့ရဲ့ခြေရောကျလာတာဘယ်လောက်ထိဆိုလဲဆိုရင်2015တုန်းကနေမာဘာလွန်ဒေါ်ရဲ့ top 3ဖြစ်ခဲ့တဲ့သူကဘာလွန်ဒေါ်ရဲ့နောက်ဆုံး nominate ကဝင်တော့ဘူးအဲ့လောက်ထိဖြစ်လာတယ်ဆိုတော့ကျွန်တော်ပြောချင်တာကနေမာအတွက်အဓိကပြောချင်တဲ့ချက်ကမလိုလားတဲ့ fancy တွေသူ short ဖို့လိုတယ်နေမာဘာကြောင့်မအောင်မြင်လဲနေမာဘာကြောင့်ထင်သလောက်မအောင်မြင်လဲတော့အောင်မြင်တာတော့အောင်မြင်တယ်နေမာဘာကြောင့်ထင်သလောက်မအောင်မြင်လဲနေမာဘာကြောင့်ထင်သလောက် credit မရလဲကျွန်တော်ခုနပြောတဲ့အချက်တည်းကသူ့ကိုတားဆီးနေတဲ့အချက်ပဲနေမလို့ရှင်းလိုက်လို့ရှင်နေမကိုအကောင်းအဆိုးအမြင်နဲ့တွေးမြင်ကြတယ်အာဒီကစားမကသူ့ညီမမွေးနေ့ရောက်တိုင်း injury အမြဲဖြစ်အောင်လုပ်နေတဲ့ကောင်းပါဒီကောင်ကပြိုင်ဘက်ကစားမနေနဲ့မကြခဏပြဿနာတက်နေတဲ့ကစားမပါရေကြီးပေါ်မှာမကြခဏလှိမ့်ပြီးတော့ပြစ်တဲ့ဘောတွေ foul တွေမကြခဏတောင်းနေတဲ့သူပါဆိုတဲ့အမဲဆက်ကြီးကသူ့အမြဲတမ်းရှိနေတယ်သူ့ရဲ့တက်လမ်းကိုတားဆီးနေတယ်သူ့ရဲ့ခြေသွေးကအရန်ကောင်းတယ်ကျွန်တော်စကီးရဆိုရင်မက်ဆီထက်တောင်သူ့ကိုကြိုက်တယ်။သူကလုံရီခိုင်ရင်ပူရှိတယ်။ဥမာမက်ဆီကရိုးရှင်းတယ်။ဒါပေမဲ့သူကသူ့စကီးတိုင်းသူကရိုးရှင်းတယ်။ဒါပေမဲ့သူဟာသူ့စကီးပြပြီးတော့ကြော်ဖြတ်တဲ့အခါတိုင်းမှာသူကတကယ်ပြီးပြီးပြင်လုပ်တယ်။နေမားကဘယ်လာညာလာအကုန်ရိမ့်နိုင်တယ်။ Maybe မက်ဆီထက်တောင်ပူကောင်းတယ်။ဒါပေမဲ့နေမားကိုယ်တိုင်ကတော့မက်ဆီကသူ့ထက်ပူစကီးကောင်းတယ်လို့ဝန်ခံထားတယ်။ဒါပေမဲ့ကျွန်တော်အမြင်တော့နေမားစကီးနဲ့ပတ်သက်လို့ရှိရင်တော်တော်ကောင်းတယ်။ဒါပေမဲ့ပြဿနာကအဲ့သူ့ရဲ့ကောင်းတဲ့အချက်တွေကိုသူက
လိုရတဲ့ပုံပြီးအသုံးချတယ်မလိုလားတဲ့ scale တွေအရန်ပြတဲ့ခါမှာပြိုင်ဘက်အသင်းကစားသမားတွေရဲ့ target ထားခြင်းခံရတယ်တခါမလိုလားဘယ်နဲ့ foul တွေအရန်တောင်းတယ်မလိုလားဘယ်နဲ့သူက injury တွေအရန်ဖြစ်တယ်မလိုလားဘယ်နဲ့သူတချို့ fancy တွေလုတ်တဲ့ခါမှာသူ့ရဲ့တက်လန်ကိုအများကြီးတားဆီးဘရာဇီးမှာဗျာဖယ်လီနဲ့89ဂိုးတင်းတူလာသူ89ဂိုးတူလို့ဖယ်လီနဲ့ဆန်ချစ်လို့သူအဲ့လိုအခွင့်အရေးမရဘူးတချိန်တည်းမှာကလပ်မှာလေသူအရန်ကောင်းနေသည်တိုင်အောင်ခွတ်တီးလေအားလုံးကအမ်ဘပေးကိုသွားရင်တော့မသွားရင်မက်ဆီကိုပဲသွားတာအဲ့ဒါဘာလို့ဆိုသူရဲ့တခြားဘီးကသူ့ကိုပို့ပြီးမချိုချအောင်လုပ်နေတယ်အခုနပြောတဲ့အချက်တည်းပဲကျွန်တော်နေမောင်တော်တော်လေးခြိုက်တယ်ကျွန်တော်မက်ဆီနဲ့နေမှာကစားရရင်မက်ဆီကိုအများကြီးတတ်တာအောင်လုပ်ပေးမယ်ကစားပါအမ်ဘပေးကမက်ဆီရဲ့ twin goal တွေကိုတာဝန်ယူပေးမယ်နေမာကမက်ဆီရဲ့တိုးစိတ်အလုပ်တွေဖန်တီးမှုတွေကိုအဓိကတာဝန်ယူပေးမယ်သူပြေချီကိုမစီရောက်လာတာဒီသားမနှစ်ယောက်ကသူ့ကိုအရန်ကူညီပေးတယ်ဒီချက်တွေကြောင့်ကျွန်တော်နေမောက်ကိုသဘောကျတယ်အရန်လည်းကြိုက်တယ်ဒါပေမဲ့ခုနအချက်တွေကသူ့ရဲ့ကစားမပေါ့ကိုတားဆီးနေတာတကယ်ဆိုရင်ပြအခုမှတနေ့တနေ့မှနေမောက်လို့တိုက်စစ်မှုတယောက်ဖြစ်ရတာနဲ့အနေကကအမြင်နဲ့ရှိတယ်ဒီချက်တွေကသူ့ကိုဘွားရဲ့တိုးတက်မှုပိုင်းကိုအများနဲ့တားဆီးနေတဲ့ချက်ပဲပြေသက်တွေနည်းနည်းရောနေမောက်ရဲ့အခြေအနေပေါ့လေဘာကြောင့်သူကမ္ဘာအကောင်းဆုံးပေါ်မှာဘာလုံတော့ဆုကိုမရတာဘာကြောင့်ဘာလုံတော့ဆုရဲ့ top 2တွေကိုပြန်မဝင်တာလဲဘာကြောင့်သူဟာထိတ်တဲအစီရှိတဲ့ကစားမတယောက်ဖြစ်အကြာကြီးရက်တည်နိုင်ဖို့ခက်ခဲနေတာလေပြိတက်တည်နေတယ်ကျွန်တော်နဲ့အမြင်တူတဲ့သူတွေရှိတော့မြင်မတွေ့ဘူးကျွန်တော်နေမောက်ကိုအရန်ကြိုက်တဲ့ကစားမတွေမှာပါနေမောက်ကိုကျွန်တော်ရှိုးပုတ်တက်လို့လို့ကျွန်တော်ဘယ်တော့မှမဝေးပြန်ဘူးခါလီတော့ကျွန်တော်တခြားကစားမတွေကိုတော့ပြောရင်ပြောမယ်ဒါပေမဲ့နေမောက်ကိုကျွန်တော်အမြင်နဲ့ကပါပြီးတယ်အဲ့တော့ကျွန်တော်ကြိုက်တဲ့ကစားမပဲဒါပေမဲ့တချို့ပိုင်းလေးတို့သူတချို့ attitude လေးသူနည်းနည်းပြင်ရမယ်တချို့ပိုင်းလေးတွေမှာသူပြင်ရမယ်ချိုးပိုင်းလေးတို့သူပို့ပြီးတော့ improvement ရဖြစ်အောင်လုပ်မယ်ချိုးပိုင်းဒီမှာသူအများကြီးရှော့ရမယ်ဒီလိုချက်တွေအချက်တွေရှိနေနေမာအနေနဲ့ဘရာဇီးလ်နဲ့ကမ္ဘာဖလားရဖို့လို့ဘရာဇီးလ်နဲ့နောက်ထပ် champion ဖလားရဖို့ super league ကြီးတွေရဖို့အတူတူအတားဆီးဖြစ်နေတယ်ဆိုတော့ဒါကျွန်တော်အမြင်ပေါ့လေဘလုံးချစ်ပြည့်သက်တွေကိုဘလုံးမြင်လဲနေမားဘာကြောင့်အရန်ကမ္ဘာအကောင်းဆုံးဆုမရလဲဘာကြောင့်သူထင်သလောက်အရန် popular မဖြစ်နေဘာကြောင့် credit တွေအများကြီးမရလဲပြည့်သက်တွေကိုယ့်ရဲ့အမြင်လေးကို comment မှာဝင်အောင်မချင်ပြပါဘာလို့ကျေးဇူးတင်ပါတယ်အရေးတော်ဘုံအောင်ရမည်